စစ်ခွေးထက်ပြင်2024စခထွက်ပြင်2024ဆိုတာကျင်းသေးပေါက်ဖြစ်ပါလိမ့်မယ်မနိုင်ဘူးဆိုတဲ့အချိန်မရှိခဲ့ဘူးเนาะအဲဟိုအရင်တည်းကဟမ်ပြောတော့ Kimmy Strand Army ဘာညာဆိုပြီးတော့မှအခုကျတော့မလို့ရတာဘာမှမရှိဘူးဆိုပြီးတော့လုံရတာလည်းဘာမှမရှိဘူးနောက်တော့ခင်ဗျားတို့ဘယ်လိုသားဘူးခင်ဗျားတို့တိုင်းပြည်ပေါ်မှာမလိမ်နဲ့မညာနဲ့အမှန်တမ်းကိုပြောခေါင်းဆောင်တောင်းနေတဲ့ထွက်ပြောဗမာအကောက်ရောင်တောင်ပြီးတော့ရခိုင်မျိုးတွေစင်ပြအဲ့ဒီနှစ်ခုကြီးအားလုံးဟာစစ်ခွေးတွေเนาะအကောက်အတုတွေဖွင့်တယ်စစ်ခွေးတွေဆိုဒီစိုက်ဘာမှာတီးတီးကြကြကင်ဖို့အတွက်သူတို့ဂရုရှိပါတယ်เนาะတီးတန့်ကိုစစ်တပ်ကဖွဲ့စည်းထားတဲ့ဂရုဟိုင်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော် channel တွေကိုရောက်ရှိလာသူရောက်စီတိုင်းနဲ့ BB family BB ရဲ့ channel ကိုအမြဲတမ်းကြည့်ရှုသူအားလုံးမင်္ဂလာပါလို့ကျွန်တော်ဒီကနေ့နှုတ်ဆက်လိုက်ပါတယ်เนาะโอเคဒီနေ့ August 17ရက်မနက်ခင်းသတင်းတွေကိုကျွန်တော်တင်ပြပေးချင်ပါတယ်เนาะโอเคပထမအဆုံးသတင်းတစ်ပုဒ်အနေနဲ့ပေါ့เนาะ last show မျိုးရဲ့လေစိတ်ရဲ့ကြေးအုပ်ချုပ်ရေးရုံးတွေအပါဝင်မျိုးရဲ့အထင်ကရနေရာတွေမှာ MDA DAA အလံလွတ်တင်ခဲ့တယ်လို့သိရပါတယ်ပေါ့เนาะအဲ့တော့လေစိတ်တွေပါတိမ့်ပြီဆိုဟိုဘက်ကမတိမ့်ပါဘူးမသိသေးပါဘူးလို့အများနဲ့ပြောနေတဲ့အတွက်ပေါ့နော်ဒီတစ်ခါတော့ MNDA ကဒီမှာနေရာစုံမှာတပ်ပုံရိုက်ပြီးမှတစ်ခါလေးပို့ပေးလိုက်ပါတယ်နော်ဒီမှာလေး last show လေးစိတ်မှာတော့မှအပေါ်မှာပေါ့နော်ဒီမှာမမြင်ပါဆိုးလို့ပေါ့နော်ခေါင်းဘုံပေါ်တွေတက်ပြီးမှတပ်ပုံရိုက်ထားတွေ့ရပါတယ်နော်အဲ့တော့ဘောမရက်ကတော့ညင်းဖို့မလွယ်တော့ပေါ့နော်ကဲဒီမှာလေးစိတ်မှာလည်းအလံနေနေပေါ့နော်ဒီမှာဆိုရင်ရက်ကြည့်ရအုတ်ချုပ်ရေးမှုရုံရှိမှာပေါ့နော်အလံနေပါထောင်ထားပြီးပေါ့နော်ဟုတ်ပြီနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့ဝက်ပုတ်ပြူစကန်ကိုတိမ့်ပိုက်ပြီးပြန်လာတဲ့ PDF ရဲဘော်တွေကိုပြည်သူများကကြိုဆိုကုန်ပြုဆိုတဲ့ဝန်သားစီရာသတင်းကောင်းလေးပဲဖြစ်ပါတယ်เนาะအဲ့တော့ကဲဘလိုမျိုး PDF ရဲဘော်တွေကြိုဆိုတယ်ဆိုတဲ့ဗီဒီယို file လေးတစ်ချက်တော့ကြည့်လိုက်အောင်ကဲကြည့်ပါဦးခင်ဗျာဟောလော့စပီကာရင်းနဲ့เนาะကဲပြာရလုံးချွတ်เนาะဝန်သားစီရာไอ้เดียวก็ไม่ได้บ่โอเคมันน่ะใช่เนาะวิดีโอนี้ชูสุดากลีนี่อ่ะสะลูจี้เนี่ยอ่ะสู้เนาะเอาพี่จอนอกแท้บ่เนาะดีบ่มาปูตุเปล่าท่าในตะเรนนี้ตะเฉ็ดหน้าท้องจี้อ่ะเนาะเออแล้วมาสิกคุ้ยถั่วปี2024สุดาตะเกเตจาบ่ผิดล่ะพี่สุดาจองตูเปล่าท่าขึ้นไปเนาะอาซาท่าไอ้ช่องซูยาเนี่ยก็ทิ้งชุบไหนดล่ะเนเมเนเปติเนเมซูมูไหนดล่ะเนเปติเนเมซูมูไหนดล่ะเนเมต้องเนเมโหอุชุบไหนดล่ะဒီ3ချက်နဲ့အတိုင်းထွာပြီးမှသာလေစေရတခုရဲ့ပေတန်းနဲ့တိုင်းထွာပြီးမှလည်းဒီစစ်ပွဲတခုရဲ့အနိုင်ရှုံးဒီစစ်ပွဲတခုရဲ့လာရကိုကျမတို့ကသုံးသပ်ရတာဖြစ်တယ်ဒီအချိန်မှလေအာရမခမကြပါဘူးလို့မန္တလေးကထိလို့မရပါဘူးလို့ပြည်ဦးနယ်ကထိလို့မရတော့ဆိုတော့ကျမတို့ကလမ်းဘေးစကားတွေကိုပြောရမယ်အချိန်မဟုတ်ဘူးတဘာဝကြကြရုပ်တည်ရှိကဲနော်လမ်းဘေးစကားတွေနော်အဲ့ဒါလမ်းဘေးစကားတွေကျော်စိုးတို့ကျော်မင်းတို့ဒီဇော်ဘုံတို့လမ်းဘေးစကားတွေပေါ့နော်ထီလို့မရပါဘူးရမခမကြပါဘူးဘာညာပြောတာသူပဲအခုရှက်ကွဲတာပေါ့နော်ရမခကြရင်သူအသက်အသေးခံမဲ့ဘာညာကြည့်ကွာပေါ့နော်အခုတော့ဘယ်ပြောင်းနေလဲမသိဘူးနော်ဟာကြကြရုပ်တည်ရှိရှိနဲ့သုံးသက်ရမှာဒီအချိန်မှာအာမန္တလေးကတော့ဘာမှမဖြစ်ပါဘူးပြည်ဦးနယ်ကဘာမှမဖြစ်ပါဘူးဆိုတော့အဲ့ဒါကလူတို့ကိုစိတ်သက်စင်စီရေလုံနေတာမဟုတ်ဘူးအဲ့ဒါစိုက်ဝါလို့မခေါ်ဘူးထပ်ပြီးပြောမယ်အဲ့ဒါစိုက်ဝါမဟုတ်ဘူးအဲ့ဒါ false hope တတိယဖြစ်ဂျင်းပေါ့နော်ပြောလင်းချက်အမားကြီးပေးနေတာစိုက်ဝါနဲ့ false hope ကိုအတူတူပဲဆိုပြီးရော့ချလို့မရဘူးကဲနော်ဒါစိုက်ဝါမဟုတ်ဖော့ဟုတ်တယ်ဂျင်းတယ်ပေါ့နော်အဲ့ဒါကစိုက်ဝါမဟုတ်ဘူးလူတို့ကိုမျှော်လင့်ချက်အများကြီးပေးနေတာဒါဆိုရင်နင်ကဘာဖြစ်ချင်တာလဲကျမဖြစ်ချင်တာတခုပဲပြက်သားတယ်ဥစားရှမ်းမြောက်မှာဆိုလို့ရှိရင်ဒီတက်မလို့သတင်းမဲ့ပြန်ကြရရပေါ့ကျုပ်စော်မဲတော်ထုတ်ပြန်သွားတယ်နော်ရာမခါမှာရှိတဲ့အရာရှိကြီးတွေကို MNDA ကဖမ်းဆီးခေါ်ဆောင်သွားတယ်ပြည်ဖျက်မိသားတွေရေးသားပေါ်ပြဖို့မှာဆိုလို့ရှိရင်ကျမတို့ဒီရာမခါကနေဖမ်းဆီးခေါ်ဆောင်သွားတယ်စစ်တီတက်မိသားစုဝင်တွေညောင်များစွာကိုကျမတို့မြင်ကွင်းထဲမှာနှလုံးချိကျမတို့နှလုံးကြည့်ဝဲအောင်ကျမတို့ခံစားရရဲ့အေးနင်းဖမ်းသွားတဲ့ဟာပဲပြောရတယ်ပြန်လွတ်ပေးတာလေပြောအောင်လေထောက်ကျော်နေပြီဟိုမှာပြန်လွတ်ပေးတာ1140ကျော်ပေါ့နော်နဲတာမဟုတ်ဘူးလမ်းစိတ် 5000 ပေးတာပါထည့်ပြောလိုက်အောင်နော်စစ်တုံးမန်းနေနဲ့ဖမ်းဆီးခံရတယ်ဒါဆိုရင်ဒါရဆိုရင်နိုင်ငံတော်ကိုတကယ်အုတ်ချုံနိုင်တဲ့အစိုးရတည်းရဲ့နိုင်ငံကိုနည်းမြေမဟုတ်ချုံနိုင်လို့ပေါ့ဘာပူရနည်းမြေကိုထိန်းချုံနိုင်တဲ့အစိုးရတည်းရဲ့ဖြစ်ခဲ့မယ်ဆိုလို့ရှိရင်ဟေးမင်းတို့မြောက်ပိုင်းလမ်းနက်ကန်ဖွဲ့တွေလာခဲ့နေပြီးတော့မှငါတို့ဆွေးနေကြမယ်အမလေးတို့ဒီမို့ဟုတ်ပြီမင်းတို့ MNDA တွေဖွဲ့နေနဲ့မင်းတို့ TLL ဖွဲ့နေနဲ့မင်းတို့တော့ A တွေဖွဲ့နေမင်းတို့ W ဖွဲ့နေနဲ့ကဘယ်နည်းဘယ်နည်းရဲ့အတွင်းမှာငါတို့ရဲ့လက်ရှိရာမခကတမှုတရင်မှုစစ်တိုင်းမှုနော်လက်ရှိရာမခမှာဖမ်းဆီးသွားတဲ့အရာရှိအရာခံမိသားစုဝင်တွေအားလုံးကိုဘယ်နည်းဘယ်နည်းရဲ့အတွင်းမှာမင်းတို့အပြီးပြန်လှုပ်ပေးရမယ်ဆိုတဲ့ပြတ်သားတဲ့ဥဆောင်မှုလက်ရှိဆိုတာပေးရတော်လိုင်းတဖွဲ့တွေကဒီဘပုစစ်တပ်ကို
ညီနိုင်ဖို့ခေါ်ရင်တော့မှယေရှုတင်လာအောင်အခွင့်အရေးပေးရင်ဒါပေမဲ့ခေါ်မှာတော့မဟုတ်ဘူးစိတ်ချနော်အဲ့တော့လှုပ်ဆရာတစ်ခုပဲရှိတယ်ဒီစစ်တပ်ကကြံခဲ့တဲ့လူတွေကအားလုံးကဒီဘပူနဲ့ဒီခေါင်းဆောင်တွေပေါ့နော်ပြည်သူလက်ထဲကိုထိုးအပ်ပြီးတော့အရှုံးပေးပါတယ်လို့ပြောရစင်တော့ဒီတိုက်ပွဲအမြန်ပြီးသွားလိမ့်မယ်ဒါအကောင်းဆုံးလမ်းပေါ့နော်ထပ်ပြောမယ်နော်လော်ဘီတွေကနေဘောမတွေကနေပရိုပါဂန်ဒါကနေလာဆိုးမကြဘူးရမခမကြဘူးမန္တလေးတို့ကလို့ထင်လို့မရဘူးအဲ့ဒီလိုပြောရမှာမဟုတ်ဘူးတကယ်တမ်းနေမျိုးကိုထိန်းချုပ်နိုင်တဲ့စိုးမိုးနိုင်တဲ့အုပ်ချုပ်နိုင်တဲ့စိုးရတဲ့ကဖြစ်ခဲ့ရင်ရှမ်းမြောက်မှာရမခမှာဖန်ဆီးသွားတဲ့အရာရှိတွေတက်မိသားစုဝင်တွေအားလုံးကိုဘယ်နဲ့ဘယ်နဲ့ရက်တွေမှာအပီးပြန်လွှတ်ပေးရမယ်အေးအဲ့ဒီလိုအပီးပြန်လွှတ်ပေးဖို့ဥမာ3ရက်အတွင်းမှာ4ရက်အတွင်းမှာရာဇဝတ်ပေးလို့မှမလုံဆောင်ဘူးဆိုရင်တပုံစကန်းတွေကိုပြင်းမတ်ကိုတိကျစွာခြေမုံရမယ်ဒါအစိုးရအကောင်လုပ်ပြန်ပြီဒီလိုဆိုရတဲ့တာဝန်ကိုကျေပွန်တာထွန်းဆောင်နိုင်မှသာကျမတို့ပြည်သူရုံကြည်မှုပါလေရမယ်အဲ့ဒီလိုမဟုတ်ဘူးလက်ရှိအခြေအနေတိုင်းပဲစုံမိုးနယ်မြေလည်းမရှိဘူးထိထုံနယ်မြေလည်းမရှိဘူးအုတ်ချုံနယ်မြေလည်းမရှိဘူးဆိုရင်ခုအချမ်းပတ်အခွက်တွေကျွေးတော်တို့လို့စစ်ခွေးထက်ပြေ2024စာခထွက်ပြေ2024ဆိုတာကျင်းသေးပေါ့ဖြစ်ပါလိမ့်မယ်ကဲဒါကတော့ဘောမပူတူပြောပါတော့စစ်ခွေးထွက်ပြေ2024ဆိုတာကျင်းသေးပေါ့ဖြစ်လာတော့မယ်တဲ့ဒါတရင်ကောင်းပါပဲနော်အဲ့တော့ဒီကိုတို့ရလဲဗောနဗတ်ပြောင်းကျင်လာလားမသိဘူးเนาะနောက်ကျတော့ပြီမရတော့เนาะဟုတ်ပြီကျွန်တော်ထပ်ဗောနဒီဇော်ဘိုးဟင်းဗောနဇော်ဘိုးဟင်းဗီဒီယိုကတော့ဒီညနေမှာတက်နေတာတော်တော်လေးတက်နေတာဖြစ်ပါเนาะတချို့တွေလည်းဒီ reaction လောက်ထားရှိတယ်ဗောနကျွန်တော် channel မှာလည်းကျွန်တော်အခု reaction ပြန်လုပ်ပေးခြင်းပါတယ်ဘာကြောင့်လဲဆိုတော့ तू ပြောတဲ့ဟာလေးတွေတကယ်တချို့ဟာလေးတွေတကယ်အရေးကြီးတာလေးပါလို့ဗောနနိုင်ငံကောင်းဆောင်ကိုပြောလာပြီဟုတ်တယ်လူမယ်ဆိုရင်လည်းလူလိုက်ဟုတ်တယ်မလားဒါပေမဲ့ကျွန်တော်တို့ကြားထားတာမန္တလေးတီတောင်မှာကျုပ်ကိုကြည့်လိုက်မိုးတယ်နော်တိုက်ကြမယ်ခိုက်ကြမယ်နော်အဲတချို့ကအခွန်မဲကြံရပြီဆိုတော့ပုံစံမျိုးတစ်ဖက်ကနော်အဲ့လိုတော့မလုပ်တော့ကျော်ဆိုးပြောနော်ကျော်ဆိုးပြောတာခွန်မဲကြံဆိုတာလူမျိုးကိုချစ်တယ်ဆိုရင်တော့တဲမတော်ဆိုတာကျွန်တော်တို့ကပြောတာပြုံးနေတိုက်လို့အခွန်မဲကြံရပြီဆိုရင်သူ့ဟာသူ့ရဲ့စီးစင်တွေကုန်ပြုတ်ပြီလေနော်သူ့ရဲ့ပိုင်ဆိုင်တဲ့ဟာတွေအားလုံးဟိုမတရားခိုးပြီးမှရှာထားတယ်ကိုကုန်များတာကြောင့်ဒီအခွန်မဲကြံရပြီဆိုတဲ့စကားကိုသူကဒီနေရာမှာတော့မထောက်ခံဘူးလာရှုမှာတော့သူကိုယ်တိုင်အော်တယ်ပေါ့နော်မလုံနိုင်ဘူးလားတမလို့မလုံနိုင်တာဘာရှိမှာလက်ရှိဒီစင်းအစိုးရဟမ်ခင်ဗျားတို့ကမရှက်ဘူးကြာကျွန်တော်တို့ကရှက်တယ်ကျွန်တော်တို့ကအရှက်နဲ့လူလုံတာနော်ခင်ဗျားတို့လက်နဲ့အင်အားနိုင်ငံနဲ့နိုင်ငံမှာပိုင်ဆိုင်နေတဲ့လူအင်အားနော်တမလို့ထောက်ခံဝင်ရနေတဲ့လူတွေကြံ့ခိုင်ရေးပါတီဆိုလေခင်ဗျားနဲတာမဟုတ်ဘူးလူတွေရှိတယ်ဟမ်နော်ဗျာတိုက်ဘာလို့မနိုင်ရမှာလဲခင်ဗျားတို့အကြောင်းတစ်ခုခုတော့ရှိနေတယ်ဒီနိုင်ငံရေးမယိုးသားဘူးเนาะကျွန်တော်ကသိတယ်ပြောတော့မယ်เนาะပြောတာနေပြီထင်ကြီးတစ်ခုနဲ့ပြောလိုက်ရင်ခင်ဗျားတို့ကအဖမ်းအောင်မှာမဟုတ်ဘူးပြောရကြောက်ပဲစဲနေတဲ့လူတွေဆိုဖမ်းမဖမ်းနိုင်ဘူးကျွန်တော်တို့လူတွေဓာလေတိုင်းပြည်ခြေစိတ်လူမျိုးခြေစိတ်ခေါင်းဆောင်ပိုင်းတွေနိုင်ငံခြေစိတ်ပြည်သူလူထုခြေစိတ်နေတာကျွန်တော်တို့ကပြောလိုက်ရင်ခင်ဗျားတို့ဖမ်းမှာတည်တယ်ခင်ဗျားစစ်ခေါင်းဆောင်တယောက်အနေနဲ့စစ်ပွဲတစ်ပွဲဆိုတာဆုံးเสียမလို့ဘူးဗျ။ဒါဒီဇလန်းကဘယ်သူစားခဲ့တာလဲ။ကိုကိုတိုင်စားခဲ့တာမလား။ဟမ်ပြောတော့တိုင်းပြည်ကိုဟိုကြောက်ထဲကြောက်ကိုလက်တကန်းအလိုမှာဆွဲတင်နေလို့ပါတယ်လို့စောက်စကားကြီးကြီးလေးလေးပြောတယ်။အဲဘာဘူးပြောနော်။ဒီမဲကိစ္စနဲ့ပတ်သက်ပြီးတော့ဘာဘူးပြောတဲ့စကားနော်။အခု तू ပြောတယ်နော်။ကြီးကြီးချင်းနဲ့ဘာဘူးပြောတဲ့စကားကို तू ပြန်ပြီးတော့ဖဲ့ထားပါတော့။အဲ့တော့တက်တော့ကြာနော်။စိတ်ကောင်းချက်ဝီစိတ်ကောင်းချက်ပြီးတော့ခွေးသားမရောနဲ့လို့ပြီးရင်ကျွန်တော်မလို့အာကျော်ဆိုးစကားရှိဘူးလို့ပြီးရင်ဟိုတရင်မှန်ပြညာကြီးကဗိုလ်ချုပ်စိုးမင်းထွန်းကလည်းကဲအကုန်လုံး wifi နဲ့နော်ခလုတ်တစ်ချက်နှိမ့်လိုက်နေခင်ဗျားဘယ်အချိန်မှနှိမ့်ပါလားတော့မိသားစုပါတော့ကဘယ်အောင်နှိမ့်ချိန်ရှိမှာမဟုတ်ဘူးနော်အဲ့တော့ကျွန်တော်တို့ကရှက်တယ်နော်ရမခါကြီးကြာသွားရင်ဇော်ဘိုးရင်အသက်ခံမယ်လို့ပါတော့ဟုတ်လားပြောခဲ့တယ်နော်မှန်တယ်လေဒါကျွန်တော်တို့ကယုံကြည်ခဲ့တယ်အစိုးရနဲ့တက်မလို့ယုံကြည်ခဲ့တယ်နော်ခမရဇမကအရှိမောင်တိုင်းစစ်ရဏံကျုံနေဝန်းနီဆိုတာကအများတို့မှာကျုပ်ကျုပ်ထူတာကျုပ်ဖေလေအဲရှမ်းပြည်နယ်မြောက်ပိုင်းတပိုင်းလုံးစစ်တိုက်တာလားနော်ဦးမေအောင်လိုက်ဒီဆိုဦးသိန်းစိန်ဒီဆိုဦးခင်ကျုံဒီဆိုဘကိုးရိုးမနော်ရှမ်းတောင်မိုင်းကိုင်းလွေလွေအကုန်တိုက်တာမနိုင်ဘူးဆိုတော့ရှင်မရှိခဲ့ဘူးနော်အဲဟိုအရင်တည်းကဟမ်ပြောတော့ကစ်မီစရဏံအာမီပါညာဆိုပြီးတော့မှအခုကျတော့မလုတ်ရဲတာဘာမှမရှိဘူးဆိုပြီးတော့လုတ်ရဲတာလည်းဘာမှမရှိဘူးနောက်တော့ခင်ဗျားတို့မယိုးသားဘူးခင်ဗျားတို့တိုက်ပြမှာမလိန်နဲ့မညာနဲ့အမှန်တမ်းကိုပြောခေါင်းဆောင်တောင်းနေတယ်ထွက်ပြောခင်ဗျားတို့ကြားပြန်နေတယ်ခင်ဗျားတို့တွေပတ်သက်နေရလားကဲအဲ့ဒါမှန်တော့ဘယ်သူတွေပတ်သက်တာလဲဟမ်ကဲနော်အဲ့ကြားပြန်နေပတ်သက်တဲ့အခိစ္စနဲ့ပတ်သက်ပြီးတော့မနော်
ဟိုနေ့ဖန်းခံလိုက်တဲ့ဒီတိုင်းမှုတွေရဲ့ဥစ္စာပေါ့နော်ထွက်လာတယ်ပေါ့နော်အဲ့ဒါပမာလေးဆိုတော့ TN လေးခေါင်းဆောင်ဒီတာပုံးကျော်ပေါ့နော်သူရဲ့ page မှာတင်ထားတယ်ပေါ့နော်ဒီခေါင်းဆောင်တွေပေါ့နော်ရမခကဒီကခေါင်းဆောင်တွေစစ်ဗိုလ်ချုပ်ကြီးတွေပေါ့နော်သူတို့တွေရဲ့ဒီကြားဖြတ်နဲ့ပတ်သက်တဲ့အချက်လက်တွေပေါ့နော်မိလာပေါ့နော်အဲ့တော့သူတို့ရဲ့ဂျဲမှာလေဒီကြားဖြတ်နဲ့ပတ်သက်ပြီးတော့တော်တော်လေးကိုစိတ်ဝင်နေတာတွေ့ရတယ်ပေါ့နော်အဲ့တော့ဒီတရုတ်ကလည်းဒါကြောင့်ဒီတစ်ခါမှတော့မကူညီပဲနဲ့ဒီ MNDA ဒီမြောက်ပိုင်းတုံးဘက်တိုက်တဲ့အခါမှာထိုင်ကြည့်နေတဲ့အနေအထားမှာရှိပါရဲ့เนาะအဲ့တော့ဒီမှာဆိုရင်လည်းတက်လာတယ်ပေါ့နော်ဒီကြားဖြတ်ခေါင်းဆောင်တွေကြားဖြတ်လုပ်ငန်းတွေပတ်သက်တဲ့ဟာတွေပေါ့နော်ဒီအဲ့မှာကြည့်လိုက်တဲ့အခါမှာ Yamaha ခေါင်းဆောင်တွေပါတယ်ပေါ့နော်အဲ့တော့ဒီတက်ထဲမှာလည်းတခြားခေါင်းဆောင်တွေမှာဆက်ပြီးတော့ပါသေးတဲ့အခြေအနေမှာရှိရပေါ့နော်အဲ့အတွက်ပွဲရတာတော်တော်ကြည့်လာပေါ့နော်အဲ့ဒီပြင်သူတို့ကအခုအချိန်မှာဒီတရုတ်ဘုံတီးရေးပေါ့နော်တရုတ်ဘုံတီးရေးတွေတော်တော်လေးတွေးထုတ်လို့ဆောင်နေတွေ့ရတယ်ပေါ့နော်အဲ့လိုဒီတရုတ်တွေကိုကျွန်တော်တို့ကနေပြည်ပေးရမှာလားပြောလိုက်ပေးရမယ်ဆိုပေးလိုက်ပြာကြားပြန်နေနဲ့ပတ်သက်လို့နော်ကျုပ်တို့ကားဝယ်မယ်ထွက်လာပြီနော်နော်အားလုံးပတ်သက်ထားလို့မဖြစ်မနေမလို့တရုတ်ကိုပေးရတယ်ဆိုရင်ပေးလိုက်ပေးရွေးကောက်ပွဲအမြန်လို့နော်တက်လာရဲသမရာပြောင်းလို့မတော်ကျုပ်တို့အခုပြည်သူလူထုတွေတိုက်မယ်ဆိုလဲပြည်သူလူထုတွေမပြောနဲ့ဗျာတက်မတော်ကစစ်သားတွေတော့မှလက်နက်ခဲရန်အချိန်မီမရောက်ဘူးမိမောင်ချိုးပြက်ကြီးလူတိုင်းကြည့်တဲ့အောက်မှာမပေါက်ကိုတော်တို့သွားမေးကြည့်ပြည်သူစစ်တွေနဲ့ဟိုးမှာမန္တလေးမှာနေတိုင်းအောင်တယ်ပေါက်ကိုတော်ကကြီးကမပါဘူးအုတ်တော့မပါဘူးနော်အဲ့တော့ကြတော့နိုင်ငံကောင်းဆောင်နေနေကဒီချိန်နေဒီချိန်ကမျိုးကဒါတိုင်းပြည်တို့အရေးကြီးနေတဲ့အချိန်နေချိန်ကမဟုတ်ဘူးလားဗျဟမ်ရမကကြပြီအခုမှယူနိုင်းမှာနော်ခမင်းချက်လုပ်နေတာအာယူနန်ကယူနန်တရုတ်အင်အား1000နဲ့ဝေါ်အင်အား1000နဲ့အခုလာချိုးမှာမရှိတော့ဘူးလာချိုးမှာကကိုကန့်ရဲတွေကလက်ပတ်တွေနဲ့เนาะပြည်သူလူထုကိုလူသားတိုင်းအဖြစ်လုပ်ဖို့ပြန်ခေါ်နေတာပြည်သူလူထုလည်းသွားရင်လည်းခင်ဗျားတို့ပေးကြစီးရမလို့မပြောပါဘူးမပြောပါဘူးဆိုပြီးတော့ခင်ဗျားတို့ပေးရတဲ့မြို့တွေရမကတိုင်းတိုင်းလုံးကျသွားတာဗျာခဲ့နောင်ချိုးကြောင်မဲ့ဒီပေါ်ကြည့်လိုက်အနေသားတွေပြည်ဦးလူတိတဏ္ဍမငြိမ်ဘူးဟိုမှာကြည့်လိုက်လာချိုးဒီလာချိုးတော်ပြည်မရယာဟမ်ဒါကူမှာကဏ္ဍမငြိမ်ဘူးဒီအချိန်နေတီတော်မှာကျွန်တော်တို့ပြောတဲ့အင်အားတွေမရှိပါဘူးမရှိပါဘူးဟိုကလာတာအင်အားတောင်းနဲ့ဟောပြည်ဦးလူနဲ့မန္တလေးကိုထီးဆိုင်ဘက်ကအဖွဲစစ်ကြောင်း၃ကြောင်းအင်အား၄000လောက်ပါတယ် PDF တွေကဒီနေရာအနှံ့ကြားမှာဝိုင်းထားပြီးပြီဟိုကောင်နေနီးပြူအပိုင်းဆိုင်ရာနဲ့လာလာနဲ့ရောက်တော့လည်းပြင်ဦးလင်းနဲ့မန္တလေးတခုခုတိုက်ပါပဲ။ဟုတ်ကဲ့နော်။ဒီကြိုင်ပြင်ပါ။အခုအချိန်မှာခင်ဗျားတို့လောရမယ်အလုပ်ကရန်သူတပုံရှိတဲ့ဟုတ်ကဲ့ဒါတော့ဇော်ဘုံရဲ့ဗီဒီယိုဖြစ်ပါတယ်နော်။မူယူယူနဲ့ပြောရင်းနဲ့တချို့ဟာထွက်လာတယ်ဗောနော်။အဲ့တော့ဒီကိစ္စတွေကဒီကြားဒီသူတို့ရဲ့စစ်တပ်ယာရူးကြီးတဲ့အတိုင်းဝန်ထဲမှာဒီကြားဖြတ်နဲ့ပတ်သက်တဲ့အဖွဲ့တွေရှိသေးတယ်ဆိုတာတေးချာတော့ဖြစ်တယ်ပေါ့နော်အဲ့တော့ဘလောက်အထိအတိုင်းထားတွေသွားမလဲတော့မသိဘူးဒါပေမဲ့အခုချိန်မှာတော့ဘာဖြစ်လဲဆိုတော့တရုတ်မုံတီးရေးကိုသူတို့ကြီးကြီးလုပ်နေတာတွေ့ရတယ်နေရာတိုင်းမှာပေါ့နော်တရုတ်မုံတီးစာနာပြတာအစပေါ့နော်အဲ့တော့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးပြောထားတဲ့ကိုစီးရဲ့ပြည်တော်ကျွန်တော်တစ်ချက်တော့ကြည့်လောက်နော်မင်္ဂလာပါဒီနေ့ကျွန်တော်တင်ပြနေတဲ့အကြောင်းအရာကတော့လက်ရှိ social media ပေါ်မှာအားလုံးလည်းတွေ့ပြီးပြီဖြစ်ကြမှာမတွေ့ရသေးဘူးပဲတတိထားနိုင်အောင်နော်အဲ့ဒါဘာလဲဆိုတော့တရုတ်မုံတီးရေးဥတည်နေပါတယ်အဲ့ဒီဥတည်နေတဲ့အဓိကဘာလဲဆိုတော့လက်ရှိစစ်တပ်ထောက်ခံတဲ့အတိုင်းဝိုင်း Telegram တွေအတက် sorry Telegram တွေအဲဟိုဟာ channel တွေရပါတော့။ဘာလို့လှုံ့ဆော်နေတယ်ဆိုရင်လက်ရှိတရုတ်ပြည်ဖြစ်တော့မယ်။အဓိကဘာလဲဆိုတော့ MNDAA ပြီးလို့ရှိရင် TNNA AA မြောက်ပိုင်းမဟာမိတ်တုံးပွဲအပါအဝင်နောက်ထပ်မဟာမိတ်ဒီ PDF တွေရဲ့လက်ရှိထိုးစစ်ဆင်မှုမှာပြက်ပြက်သားသားကြရှုံးနေတဲ့စစ်ကောင်စီရဲ့ကျုံ့ကိုကာကွယ်ဖို့အတွက်မဆိုင်တဲ့အရာကိုတလိုင်ခောက်အဲ့ဒါဘာလဲဆိုတော့လက်ရှိမန္တလေးမှာဆိုရင်မန္တလေးရဲ့ဘောမတွေကတော့ group တွေဖွဲ့ပြီးတော့လိုက်စုနေတယ်။တော့သူတို့ group တွေဖွဲ့ပြီးဘယ်လိုစုလဲဆိုတော့လက်ရှိမန္တလေးကိုဝင်တိုက်လာမယ်ဆိုရင်ပြန်ခံချဖို့เนาะအဲရှင်းဟောင်းရင်ကျင်းမှုအမွေနှစ်တွေကိုထိမ့်သိမ်းမှုဆိုတော့ခေါင်းစဉ်နဲ့သူတို့ကလိုက်စည်းရုံးနေတယ်။အဲ့ဒါဆိုတော့ဒီညမှာတစ်ခုမေးချင်တယ်ရှင်းဟောင်းအမွေအနှစ်ကိုထိမ့်သိမ်းချင်လို့ဆိုရင်เนาะရှင်ဘရင်များရဲ့ငါတို့ရဲ့ဘိုးဘေးပြည်ပင်ဘရင်တွေအုပ်ချုပ်ခဲ့တဲ့ရှင်အောင်အမွေနှစ်เนาะလူမျိုးတူတူမတူတူလက်ရှိမန္တလေးနမ်းမြို့ရိုးဆိုတာမြန်မာနိုင်ငံရဲ့အတိုင်းရင်ကျင်းမှုပြတိုက်တစ်ခုလုပ်လို့ရတဲ့အမွေနှစ်အဲ့ဒီအဲထဲမှာနမ်းမြို့ရိုးထဲမှာဝင်ပြီးတော့တက်ဆွဲနေတဲ့မင်းတို့တက်ခွေးတွေကိုအရင်မောင်းထုတ်လိုက်ဒီလားမန္တလေးမြို့ရိုးပေါ်မှာပဲအိတ်တွေတင်ပြီးတော့
လာပြီးတော့ကြိတ်မှောက်အသေးအတန်ကြောက်လန့်နေတဲ့မင်းတို့စစ်ခွေးတွေကိုအဲ့ရနေဖယ်ထုတ်လိုက်အဲ့ဒါဆိုရင်အဲ့ဒီရင်ကျဲမှုအမွေအနှစ်တွေကိုပျောက်ထိခိုက်ပျက်စီးပြအကြောင်းမရှိဘူးတိလားမြန်မာတနိုင်ငံလုံးမှာရင်ကျဲမှုအမွေအနှစ်ကိုဖျက်ဆီးနေတာမင်းတို့စစ်ခွေးမျိုးရိုးပဲရှိတယ်ဘယ်တာမန်ပြည်သူမှလှုပ်ရှင်နဲ့လှုပ်ခွင့်မရှိဘူးပကံမှာဖျားတွေခြံခတ်ပြီးတော့ဟိုတယ်တဲတာမင်းတို့စစ်ခွေးအတိုင်းဝိုင်းရမယ်လို့တနိုင်ငံလုံးရှိတဲ့ရင်ကျဲမှုအမွေအနှစ်တွေကိုဖျက်ဆီးနေတာမင်းတို့စစ်ခွေးအတိုင်းဝိုင်းရမယ်ပကံဖျားတွေအထက်ဝီစီပိုက်တွေထိုးထည့်တာလည်းကော်ပိုက်တွေထိုးထည့်တာလည်းမင်းတို့နော်စစ်ခွေးပဲဟုတ်တယ်မလားလက်ရှိမဲနုကျောင်းဆောင်ကိုလည်းနော်စေးရတုတ်ပြစ်တာမင်းတို့စစ်ခွေးပဲဒါဒီနေ့အခုလက်ရှိအချိန်မှတော့အဲ့တော့လက်ရှိရင်းမှုအမွေနှစ်ကိုဖျက်ဆီးနေတာဒီမင်းတို့စစ်ခွေးအတိုင်းဝိုင်းရမှာဖျက်ဆီးတာဘယ်ပြည်သူမှမဖျက်ဆီးဘူးဘယ်တိုင်းသားနှစ်နှစ်ကိုင်းမှမဖျက်ဆီးဘူးဘယ် PDF မှမဖျက်ဆီးဘူးနော်အဲ့တော့လက်ရှိအားလုံးနဲ့တတိထားနိုင်အောင်ကျွန်တော်ဒီဟာလေးကိုတင်ပြတာဖြစ်တယ်နော်အလုံးမှတ်မိကြအောင်မလားမသိပထမဦးဆုံးရခိုင်နဲ့ပုံမှန်တိုက်เนาะအဲ့ဒီအချိန်မှာ AAD အခုလိုမျိုးပြင်ပြောင်းတင်းတင်းစစ်ကျင်ညာပြီးမတိုက်သေးဘူး PDF တွေကိုနောက်ွယ်ရနေပန့်ပိုးနေတဲ့အချိန်မှာရခိုင်အကောက်ရောင်စောင်းပြီးတော့ဗမာလူမျိုးတွေကိုစဲပြတယ်ဗမာအကောက်ရောင်စောင်းပြီးတော့ရခိုင်လူမျိုးတွေကိုစဲပြတယ်အဲ့ဒီနှစ်ခုဒီအားလုံးဟာစစ်ခွေးတွေเนาะအကောက်အတုတွေဖွင့်နေစစ်ခွေးတွေဒီစိုက်ဘာမှာတေးသေးစားကင်ဖို့အတွက်တို့ group ရှိပါတယ်နော်တီးတန့်ကိုစစ်တပ်ကဖွဲ့စည်းထားတဲ့ group အဲ့ဒီတယောက်မှာစစ်ခွေးတကောင်ဆိုရင်အကောက်50ကောက်ဖွင့်ရတယ်ဖွင့်ပြီးတော့သူတို့ဒီဟာကိုစိုက်ဝါးတွေထည့်ပြီးလုပ်တာအဲ့ဒီအချိန်မှာအဲ့ဒါလိုမျိုးရခိုင်ရောင်ဆောင်ပြီးဗမာဆဲဗမာရောင်ဆောင်ပြီးရခိုင်ဆဲစင်းစင်းနောက်ဆိုရင်တကက်ဗမာတွေလည်းပါလာတယ်တကက်ရခိုင်တွေဘူးမတိဘာမတိလူတွေကအနောက်ကလိုက်ပါလာပြီးတော့ငါလူမျိုးထီးအကောင်လားဆိုဝိုင်းဆဲကြရင်းနဲ့အဲ့ဒီအချိန်မှာတော်တော်အင်အားကြီးသွားခဲ့တယ် online မှာမှတ်မိကြမယ်နော်အဲ့တော့အဲ့လိုနဲ့အေအေကနော်စစ်ကောင်စီကိုပြက်ပြက်တန်းတိုက်ပြလိုက်တဲ့အချိန်ဗိုလ်ချုပ်ကိုတိုင်းဗိုလ်ချုပ်ထွန်းမြတ်နိုင်ကိုတိုင်းထွက်ပြီးပြောပြလိုက်တဲ့အချိန်မှာအဲ့ဒီစိုက်ွားတဲ့အကောင်ငြိမ်သွားတယ်ဟုတ်တယ်နော်အဲ့ဒါနဲ့ဘာပြန်ဖြစ်လဲနော်ပအိုးနဲ့ကရင်နဲ့တိုက်တယ်ဟမ်ကရင်နဲ့ပအိုးတိုက်တယ်နော်မှတ်မိကြသေးလားဒီချက်တစ်ခုတစ်ခုရုပ်ရှင်ပြတယ်လို့မြင်အောင်ကြည့်လိုက်ပါနော်ရခိုင်မှာအေအေနဲ့ဘင်္ဂါလီပြန်တိုက်တယ်ဟုတ်တယ်နော်အေအေမဟုတ်ရခိုင်နဲ့ဘင်္ဂါလီတိုက်တာအဲသူတို့လုတ်ပြရတဲ့ဘင်္ဂါလီတွေကိုတွားပြီးတော့အာစာဘွက်ကိုနှစ်နှစ်တော့တတ်ဆင်ပေးတယ်ပြီးလို့ရှိရင်အဲရခိုင်လူမျိုးတွေကပဲဘင်္ဂါလီတွေကိုလူမျိုးတုံးတတ်ဖြတ်နေတဲ့ပုံစံမျိုးပြန်ပြီးတော့စိုက်ဝါးပြန်နှွင့်တယ်အချိန်ခိုက်အချိန်ခိုက်နေလုံနေတာဩအဲ့ဒါနေအရှင်းအဆက်ဆက်ကျွန်တော်နောက်ထပ်ပြောဆိုအများကြီးညံမှနေတယ်သူတို့လူမျိုးရင်းမီးဝဲပြီးလာလိုက်တာနော်အဲ့လိုလာလိုက်တာအခုအချိန်ကြတော့ဘာလဲဆိုတော့တရုတ်ကြီးအလှရောက်နေနော်တော့ကြောင်စိုးဦးလည်းပြောထားတယ်ဒီလူကြီးမြန်မာပြည်တစ်ခေါက်လာရင်သူ့ရဲ့အနာအရှိရောက်ရောက်လာလဲသူ့ရဲ့စကားနဲ့နော်လက်ရှိကျွန်တော်ပြောမယ် KSSS ဗျာစစ်အစိုးရ KSSS တောက်လျှောက်မှာတရုတ်ကိုပြက်ပြက်တာတာဆန့်ကျင်ကန့်ကွက်ခဲ့တာဘဒူးလက်ထက်မှာတော့အောင်ဆန်းစုကြည်လက်ထက်မှာပဲရှိခဲ့တယ်နော်ချန်စီယိုခတ်လို့နိုင်ငံအနေနိုင်ငံတော်အဆင့်စာထုတ်ပြီးကန့်ကွက်ခဲ့တာမှတ်မိကြသေးတယ်မလားအန်ဒီအစိုးရလက်ထက်မှာစစ်အစိုးရခေလက်ထက်တရုတ်ကလှုပ်ချင်တိုင်းလှုပ်မြစ်စုံကြီးကိုကြိနော်ဥမာယူနက်စိတ်ကစီမံကိန်းတွေကြိအားလုံးဘဒူတွေလုတ်ခဲ့တာစစ်ခွေးခေါင်းဆောင်တွေလည်းလုတ်ခဲ့တာအဲ့တော့တရုတ်ကိုဖင်ခံခဲ့တာဒီဘဒူတွေလေဒိုင်းနာနဲ့နှက်ကိုင်းတွေလား PDF တွေလားတီတူတွေလားစစ်ခွေးနဲ့စစ်ခွေးခေါင်းဆောင်တွေလက်ရှိမြန်မာပြည်မှာတရုတ်ရဲ့ယင်းနှိမ့်နှံမှုဘယ်လောက်ရှိတယ်အားလုံးဒီပဲဖြစ်တယ်အဲ့တော့ဘာကြောင့်မို့လို့သူတို့ပင်ခံလာတဲ့လူကိုသူတို့ကိုယ်တိုင်ပြန်ပြီးတော့ဒီလိုလူမွေးမီးမွေးတာလေအဓိကကတော့ PDF တွေနဲ့တီတူနဲ့ဒိုင်းနာ EAO တွေအထူးသဖြင့်မြောက်ပိုင်းမဟာမိတ်၃ဘက်နဲ့တဒါးတဲ့ကြနေတဲ့အရာကိုဖျက်ဆီးခြင်းလို့အတွက်သူတို့တွေလူမျိုးရင်းမီးကိုရောင်းလိုက်မွေးနေနော်အဲ့တော့ PNN တွေကတရုတ်ကျောင်းနောက်ခံတို့ MND တွေကတရုတ်ကျောင်းနောက်ခံတို့ဆိုတဲ့ဟာမျိုးနဲ့ဆွဆွဲပြီးတော့အပုတ်ချတာရှင်းရှင်းလေးပဲမန္တလေးမှာရှိတဲ့တရုတ်လူမျိုးတွေရဲ့ပိုင်ဆိုင်မှုတွေကိုဘယ်လိုလုပ်ပြမှားလို့เนาะအတိတ်ပဲမဲ့တဲ့တိရိစ္ဆာန်ဝါဒစကားတွေကိုပြောပြီးတော့တိုင်းပြည်ကိုလူမျိုးရင်းမီးမွှေးနေတာဒါကိုကျွန်တော်တို့ပြည်သူတွေအားလုံးသဘောပေါက်မယ်လို့လည်းထင်တယ်သဘောပေါက်ကြလိမ့်လို့လည်းထင်တယ်တိရိစ္ဆာန်နဲ့ကျွန်တော်ပြောချင်တာကဒီအချိန်အခါကာလကเนาะနောက်တစ်ခုရှိတာကဘာလဲဆိုတော့တိုင်းသားတွေအနေနဲ့သူတို့ဒေသတွေပြီးွားရင်မင်းတို့မြေပြန့်အောင်လိုက်တိုက်ပေးမှာမဟုတ်ဘူးဗမာနဲ့တိုင်းသားကိုထပ်ပြီးခွဲထုတ်မစည်းလုံးမှဆိုလို့เนาะဒီနေ့ခင်မာကရန်ကုန်မှာဗမာပြည်ပဲနေတာမဟုတ်ပါဘူး။မန္တလေးမှာဗမာပြည်ပဲနေတာမဟုတ်ပါဘူး။မန္တလေးမှာလည်းနေတဲ့ကချင်ကရင်မွန်မြမာရခိုင်ရှမ်းအပြည့်စုံနေကြပါလေ။ရန်ကုန်မှာလည်းအပြည့်စုံနေကြပါလေ
အဲ့တော့အဲ့ဒါကိုပြခြင်းအပြင်အခုဒိုင်းနာလက်နက်ကင်တွေသူတို့ဒိုင်းနာဒေတာတွေပုံမှန်ကလေးပါဝင်ကြိတ်လာတယ်စင်ကူးလို့ဟာမျိုးเนาะအဲ့တော့သူတို့အနေနဲ့မှန်းချက်နဲ့နှမ်းထွက်ထပ်မကြိုက်ပြန်သူတို့ကဝါဒပြန်လာတာဒိုင်းနာနဲ့ပမာဟုတ်ခါလူမျိုးထက်ခွဲခွဲပြီးတော့အမှန်ကဒိုင်းနာနဲ့ပမာကရင်လဲဒိုင်းနာပဲပမာလဲဒိုင်းနာပဲမွန်လဲဒိုင်းနာပဲပမာလဲဒိုင်းနာပဲဒိုင်းနာတစုပဲပမာဟာဒိုင်းနာညမာပြည်မှာရှိတဲ့ဒိုင်းနာလူမျိုးတွေကဒိုင်းနာတစ်ခုတန်းတူပဲဗမာမို့လို့မြန်မာနိုင်ငံကိုပိုင်တာမဟုတ်ဘူးအဲ့ဒါလို့ဗမာမို့လို့မြန်မာပြည်ကိုပိုင်တရားလုပ်ပြီးတော့စစ်အစိုးရခေတ်အဆက်ဆက်မှာဂျင်းနေခဲ့လူမျိုးကြီးတွေးခွဲခဲ့တာအဓိကပါတယ်လူမျိုးကြီးဝါဒကိုစိုက်တွင်းထားတာအဓိကကတော့လူမျိုးကြီးဝါဒမဟုတ်ဘူးစစ်ကောင်းဆောင်ဝါဒဗမာလူမျိုးကြီးဝါဒဆိုရင်ဗမာလူမျိုးတိုင်းကောင်းသားတရားကျွန်တော်တို့ဒါကိုပြက်ပြက်တာတာပြောနိုင်ဖို့ပြက်ပြက်တာတာတိကျဖို့လိုအပ်တယ်အညာမှာငတ်ပြက်နေတဲ့ဗမာတွေတပုံကြီးအဲ့တော့ဗမာလူမျိုးကြီးဝါဒလားစစ်ကောင်းဆောင်နဲ့ပူးပေါင်းနေတဲ့စစ်ကောင်းဆောင်နဲ့ပနာတင့်နေဆိုရင်ဗမာမှချမ်းသာတာလားတိုင်းသားတွေတဲမှာရောစစ်ကောင်းဆောင်နဲ့ဘောမလုပ်ပြီးချမ်းသာနေတဲ့တိုင်းသားတွေမရှိဘူးလားအေးအဲ့ဒါကိုကြည့်ချင်းအဖြစ်ဗမာလူမျိုးကြီးဝါဒလားတိုင်းသားလူမျိုးကြီးဝါဒလားဆိုတော့ကျွန်တော်တို့တော်လှန်နေကြတဲ့လူတွေအားလုံးသဘောပေါက်ကြဖို့ပဲအဲ့လိုမပေါက်ဘဲနဲ့ဒီကောင်တွေအောက်ထဲဝင်သွားပြီးတော့လူမျိုးတွေးခွဲတဲ့ပုံစံလုပ်လိုက်မယ်ဆိုရင်တော့ကျွန်တော်တို့ကိုကြားဆုံးဒီအချိန်ခါမှာကျွန်တော်တို့အားလုံးကတတိဆုံးလို့ချစ်လက်နေရမယ်မင်းပါကောင်ငါပါကောင်လုပ်နေရမယ်အချိန်ပုံကျွန်တော်တို့အားလုံးတတိရဲ့ဟတ်တို့လက်ပြီးဆုံးလို့အားကောင်းနေအဲ့ဒီစစ်ကောင်းဆောင်ဆော့ပေါက်ကိုတစ်ချက်တည်းထိုးလိုက်ယူပြီးကျွန်တော်တို့ရှင်းရှင်းလေးပဲနော်အဲ့တော့တိုင်းသားတွေအနေနဲ့နော်တိုင်းသားဆိုတဲ့အရာမှာခွန်းကပြောမြန်မာပြည်မှာတိုင်းသားလို့ပြောလိုက်ရင်ပြဗမာကိုမပါဘူးလို့ထင်ကြတယ်ဗမာလည်းတိုင်းသားပဲနော်အဲ့တော့ကျွန်တော်တို့လူမျိုးစုအားလုံးအနေနဲ့ကလုံးဝတွေးကွဲလို့မရဘူးအထူးသဖြင့်ကရင်ကရင်နေဘာကြောင့်ဒီနေ့အချိန်ထိအရှိညောင်ပိုင်းရအဖွဲ့တွေလို့ပြက်ပြက်တတမလုပ်နိုင်ဘူးစစ်အဲ့ဒီကရင်ပြည်နယ်မှာစစ်ဒီလက်ရှိဆိုစစ်ကောင်စီကတော်နေလို့ဘောမှာဘူးဟုတ်လားကျွန်တော်ပြောတာစစ်ကောင်စီကရင်ပြည်နယ်မှာတော်နေလို့ကရင်နေလွမြောက်နေပြီမရတာလားကရင်နေပြက်ပြက်တတမတိုက်နိုင်တာလားမဟုတ်ဘူးနော်စစ်ကောင်စီတော်နေလို့မဟုတ်ဘူးမယုံရင်တွားကြည့်ဘေးနားပြက်ဦးဖောက်လို့ထွက်ပြေးမဲ့ကောင်တွေဖြစ်ကုန်ဘူးဘာကြောင့်လဲကရင်အချင်းချင်းဘယ်နဲ့ဖောက်ပွဲနေအေးအဲ့ဒါပဲအဲ့ဒါကိုကျွန်တော်တို့မြင်အောင်ကြည့်ဖို့လိုတယ်အဲ့ဒါလိုမျိုးကရင်ချင်းချင်းအပွက်ပွက်ပွဲအောင်လို့ဒီထဲမှာပဲသူတို့လူကိုတတ်ချိုပလိုက်ရပ်ပိုင်ဝင်နေပေးလိုက်တယ်ချင်းပြောရင်တော့အယိုးရင်ထကြွေးလိုက်တယ်ပြောရအောင်မင်းငါတို့လူဖြစ်လို့အာအဲ့ဒီလူတယောက်ကလူမျိုးစုအချင်းချင်းမှာပဲဟာကျွန်တော်တို့ဒီတိုင်းစစ်နဲ့စစ်ဖြစ်မှာမို့လို့စစ်မဖြစ်အောင်ရင်းချအောင်နေတာလို့ကျွန်တော်တို့တိုင်းသားအချိုးစည်းဘဝဘာညာတာရကဆိုပြီးသူ့ကြည့်တော့စစ်ခေါင်းဆောင်တွေထကြွေးတဲ့အယိုးကိုက်ပြီးတော့နော်စမြုပ်ပြန်နေတဲ့ကောင်ဖြစ်နေအဲ့ဒါလိုလူမျိုးတွေကိုပြက်ပြက်တာတာစန့်ကျင်ပြီးတော့ကျွန်တော်တို့ကိုလူမျိုးကရင်ဆိုကရင်တစုတည်းဗမာဆိုဗမာတစုတည်းမွန်ဆိုမွန်တစုတည်းဟဲ့ဒီလက်တီးဆုံးကိုဖြစ်အောင်အားလုံးကျွန်တော်တို့တစုတည်းဖြစ်နိုင်တဲ့နေ့ခရီးတော်နိုင်ပွဲပြက်တဲ့နေ့ပဲဒါဟုတ်အားလုံးသိဖို့လိုတယ်။တော့အားမရဆုံးကလက်ရှိညမာပြည်ရဲ့လူမျိုးစုတွေမှာကျွန်တော်ကရင်လူမျိုးတွေအားမရဆုံးကျွန်တော်လက်ရှိထောက်ပံ့မှုရိတ်ခတ်အဖို့ဆုံးကကရင်ပြည်နယ်နဲ့တရင်းနိုင်တိုင်းကရင်လက်နက်ကိုင်အဖွဲ့တွေအများဆုံးကျွန်တော်တို့ပို့တယ်ဘာလို့ဆိုတော့ကိုဖက်တွေကိုကျွန်တော်တို့လှမ်းပို့လို့ရိတ်ခတ်ပို့လို့မရဘူးငွေပဲပို့လို့ရတယ်ငွေဆိုရင်တော့ကျွန်တော်တို့မြှန့်ပို့တော့ဒါပေမဲ့ထိုင်းရလှူတဲ့ပြည်သူတွေရိတ်ခတ်ပို့ရင်ကရင်လက်နက်ကိုင်အဖွဲ့တွေများတယ်ဒါပေမဲ့ကရင်တွေဘယ်နှဖွက်ပွဲနေလဲတော်လှန်ရေးကလုံတော့ခီးမရောက်အဲ့တော့အချင်းလင်းစီယုံတင့်တဲ့အချိန်မှာမစီလုံးမဲနဲ့စီလုံးမှုပြက်ပြားအောင်လုပ်နေဆိုအဲ့ကောင်ကတရခံပဲရန်သူအပိပဲအဲ့ဒါလားမှတ်လိုက်တော့ဒါရှင်းရှင်းလေးပဲဘသူ့ပေါ်မှာကျွန်တော်ဥတီပြောတာမဟုတ်ဘူးနော်ချင်းချင်းလေးဒီအချိန်မှာလူမျိုးစုတစုတည်းမှာကရင်မှာဆိုကရင်တစုတည်းတစ်ဖွဲ့တည်းတတန်နဲ့ဖြစ်နေရမယ်မွန်ဆိုရင်မွန်တစုတည်းတစ်ဖွဲ့တည်းတတန်နဲ့ဖြစ်နေရမယ်ရခိုင်ဆိုရခိုင်တစုတည်းတစ်ဖွဲ့တည်းတတန်နဲ့ဖြစ်နေရမယ်ဒါဆိုရင်ကျွန်တော်တို့အဲ့ဒီလူမျိုးစုလွတ်ပြီနောက်တစ်ခုရှိတာကအခုနော်ကိုကန့်ကိုကန့်နေတိုက်နေတယ်ပြက်ပြက်သားတိုက်နေကိုကန့်တစ်ဖွဲ့ပဲတိုက်လို့ဟဲ့ဒီကိုကန့်နေတယ်လွတ်မတော်ဘူးအခြားလူတွေလည်းလွတ်လို့မရဘူးကိုကန့်တိုက်တယ်လို့အခြားလူမျိုးတွေပါအဲ့ဒီကိုကန့်နေတဲ့အတူနော်ကျွန်တော်တို့ညီကိုမောင်တို့မှစိတ်မွေးပြီးလက်ချင်းရှက်ပြီးတော့ဝိုင်းတိုက်မှနိုင်ရခဲ့ဒီကောင်တွေကိုတစုတည်းတက်ဖွဲ့နဲ့လူမျိုးတစ်ခုတည်းသွားတိုက်လို့ပါတော့တနာတယ်ဘယ်တော့မှကျွန်တော်တို့မနိုင်ချင်းနေတယ်အဲ့တော့ကျွန်တော်တို့တွေစီးလုံးညီညာမှနိုင်မဲ့အချိန်မှာစီးလုံးမှုကိုပူဇော်ပေးပါညီညွတ်မှုကိုပူဇော်ပေးပါတစ္ဆာဖောက်လောက်ကောင်ပြက်ပြက်သားသားပေါ်ထုတ်ပါဘာလူမျိုးဘာဘာသာဖြစ်နေပါစေလူမျိုးမခွဲနဲ့ဘာသာမခွဲနဲ့အဲ့ဒါဆိုရင်ကျွန်တော်တို့ရဲ့တော်လှန်ရေးအောင်ပွဲချိန်ညီရောက်နေတယ်နော်အဲ့တော့စစ်ခွေးတွေကတော့တက်ပြက်နေပြီเนาะအခုအားလုံးမြင်တဲ့အတိုင်းပဲအဲ့ဒီအချိန်မှာမှဒီအချိန်မှာမှကျွန်တော်တို့เนาะနောက်တစ်ခုရှိတယ်စစ်ခေါင်းဆောင်တွေအလိုကျငြိမ်းချမ်းရေးစကားပြောတာလို့เนาะအာကိုဒေတာကြီးစစ်မဲ့ရေးဖြစ်မှာဆိုလို့
စောက်ကြီးစောက်ကြီးမြောက်လင်းကစင်နဲ့ပြောနေတဲ့တချို့တော့လက်နက်ကင်ခေါင်းဆောင်တွေကိုမေးချင်တယ်မင်းတို့လက်နက်ကင်တာဘာသာဖို့ကင်တာတော်လိုင်းရင်လှုပ်ဖို့ကင်တာမလားတော်လိုင်းရင်လှုပ်တယ်ဆိုတာမင်းတို့ရဲ့လိုချင်တဲ့ရပိုင်ခွင့်ရေးကိုလိုချင်လို့တော်လိုင်းရင်လှုပ်တာအေးတော်လိုင်းရင်လှုပ်တယ်ဆိုတာနိုင်ချင်လို့လှုပ်တာမလားအခုဒီကာလမှာမင်းတို့တိုက်နိုင်နေပြီဘာကြောင့်မတိုက်တာအဲ့နာလေးပဲဖြစ်တိုက်နိုင်တဲ့အချိန်မှာမတိုက်ပဲနေတဲ့ကောင်တစ္ဆာဖောက်ပဲအဲ့ဒါရှင်းရှင်းလေးပဲဘာလူမျိုးဖြစ်နေမသိတော့ကျွန်တော်လူမျိုးသွန်းနဲ့ဘာသာဆိုတဲ့ပြောနေတာမဟုတ်ဘူးလောက်ရက်နဲ့ပြောနေတာအဲ့လိုကောင်မျိုးတွေတွေ့ရကြည့်လို့ဒါကြောင့်မလို့ကျွန်တော်တို့ပြည်သူတွေအားလုံးနားမျက်စိတွေကြေကြဖို့လိုပြီးကျွန်တော်တို့မှအချိန်မရှိတော့ဘူးခက်မြန်မြန်ပွဲပြီးဖို့အတွက်ကျွန်တော်တို့တွေအားဆိုင်မှုလေးတွေလုပ်ကြပါကိုပတ်ဝန်းကျင်မှာကိုကဘာကောင်မှမဟုတ်ဘူးလဲမတွေးပါနဲ့အခုကျွန်တော်လည်းဘာကောင်မှမဟုတ်ဘူးဒါပေမဲ့ကျွန်တော်လုံနိုင်တော့ကျွန်တော်ဟောတယ်ပြောတယ်စီးရုံနဲ့လှုပ်ဆောင်တယ်ငွေရှာတယ်လက်ရှိတော်လိုင်းအတွက်လိုအပ်ဆုံးကငွေပဲလူမဟုတ်ဘူးအသေးခံတိုင်းမဲ့လူတွေအများကြီးရှိတယ်နော်ကျွန်တော်တို့လုံးနေတာငွေအဲ့ဒီငွေကိုဘယ်လိုရှာလဲကျွန်တော်ထောက်ဖို့နေရနေပြီးရအောင်ရှာတယ်စိုက်တယ်လားဟိုဘက်ရက်ကွက်ကောင်တွေပြောတယ်ခွက်ခေါက်မကလို့စိုက်တယ်လို့ပြောဂုံတော်ယူလိုက်တယ်ငါလှုပ်တာထိရောက်လို့ဒီကောင်တွေအမီးနင်းတာဒီလိုဆွတ်ဆွတ်ခုံနေတာလို့ပဲသဘောထားတယ်ဟုတ်တယ်မလားဒါကြောင့်မလို့အခုကျွန်တော်ဗီဒီယိုလေးကိုကြည့်သွားတဲ့လူတိုင်းလဲလှုပ်ပါလှုပ်ပါခင်ဗျားတို့မှာလုံးနိုင်တဲ့စွမ်းအားရှိတယ်လုံးနဲ့တန်ဖိုးလဲလူတိုင်းမှာရှိတယ်ကျွန်တော်ကလိုပဲကျွန်တော်လည်းဘာကောင်းမှမဟုတ်ဘူးကျွန်တော်နိုင်တော့ကျွန်တော်လုပ်ကျွန်တော်လိုပဲအားလုံးဝိုင်းလုပ်ကြပါဘယ်နေရာလုပ်ရမလဲလက်ရှိတော်လိုင်းမှာလူနေတာငွေပဲငွေရအောင်ဝိုင်းရှာပေးကြပါဦးဆောင်ပြီးရှာနိုင်တဲ့လူကဦးဆောင်ပြီးရှာနော်အားလုံးတက်ညီလက်ညီလှုပ်ပြီးတော့စီးလုံးနိုင်တဲ့နေ့ကျွန်တော်တို့အောင်ဝဲရတယ်နေ့မကြခင်စစ်ခွေးနှီးကုန်ချုပ်ကိုချုပ်ကြမယ်မယုံကြည်လိုက်โอเคဒါကတော့ကိုစီရဲ့ဗီဒီယိုဖြစ်ပါတယ်เนาะโอเคဒီမနက်ခင်းသတင်းတွေကဒီလောက်ပဲဖြစ်ပါတယ်အစားဆုံးကြည့်ပြီးတဲ့သူရောက်စတိုင်ကို2ပဲကျေးဇူးတင်ပါတယ်ခင်ဗျာနေ့လည်ကြမှာနောက်ထပ်ဗီဒီယိုတစ်ပုံနဲ့ကျွန်တော်ပြန်တွေ့ကြမှာเนาะ